အမျိုးရညညရဲ့အစိုးရအန်ယူဂျီအနေနဲ့အာနာရှင်စနစ်အမြင့်ပြတ်ဖြုတ်ချရေးစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးတို့အတွက်ဝါပီတွေးစည်းညညရေးပါတီနဲ့လက်တွဲဆောင်ရွက်သွားမယ်လို့အမျိုးရညညရဲ့အစိုးရအန်ယူဂျီယာယီတမဒဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ဧပြီလ18ရက်နေ့မှာကြာရောက်တဲ့ဝါပီတွေးစည်းညညရေးပါတီတည်ထောင်ခြင်း35နှစ်ပြည့်နေ့ကိုပေးပို့တဲ့ဂုဏ်ပြုသဝက်လွှာထဲမှာအန်ယူဂျီယာယီတမဒဒူဝါလက်ရှိလာကထည့်တွင်ပြောဆိုလိုက်တာဖြစ်ပါတယ်။ဝါပီတွေးစည်းညွှန်ညွှန်ရေးပါတီ UWSP ကို1989ခုနှစ်ဧပြီလ18ရက်နေ့မှာစတင်တည်ထောင်ခဲ့တဲ့အတွက်2024ခုနှစ်ဧပြီလ18ရက်နေ့ဟာ35နှစ်ပြည့်ပြီဖြစ်ပါတယ်။ NUG ရာယီသမ္မတကပေးပို့တဲ့ဂုဏ်ပြုတဝက်လွှာထဲမှာအမျိုးသားညွှန်ညွှန်ရေးအစိုးရအနေနဲ့အကြံဖက်စစ်အာဏာရှင်ကိုအပိတက်ချေမုန်းနိုင်မှသာဝါတိုင်းရင်းသားတွေအပါအဝင်ပြည်ထောင်စုမြန်မာနိုင်ငံတော်အတွင်းရှိတိုင်းရင်းသားပြည်သူတွေလိုလားတဲ့အမျိုးသားတန်းတူညီမျှမှုအပြည့်အဝရှိတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်နိုင်မယ်လို့ယုံကြည်တယ်လို့ပြောပါရယ်။ဒါကြောင့်အာဏာရှင်အမြင့်ပြတ်ဖြုတ်ချရေးနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက် UWSP နဲ့လက်တွဲဆောင်ရွက်သွားမယ်လို့အန်ယူဂျီယာယီသမ္မတဒူဝါလက်ရှိလာကဆိုပါရယ်။အမျိုးသားညွညွရဲ့အစိုးရအနေနဲ့လက်ရှိဝါပီယာရရှိထားတဲ့တည်ငြိမ်အေးချမ်းမှုလူမှုစီးပွားဖွံ့ဖြိုးတိုးတက်မှုနဲ့တရားဥပဒေစိုးမိုးမှုတွေကိုဆက်လက်ထိန်းသိမ်းနိုင်ဖို့နဲ့ပုံမတိုးတက်ဖွံ့ဖြိုးလာစေဖို့အတွက်ဝါပီတွေးစည်းညွှန်ညွှန်ရေးပါတီ P2 အစိုးရနဲ့ဝါပီတွေးစည်းညွှန်ညွှန်ရေးတမတော်တို့ကဆက်လက်ဦးဆောင်ကြိုးပမ်းဆောင်ရွက်နိုင်ဖို့ဆန္ဒပြုတယ်လို့ဂုံပြုတဝက်လွှာထဲမှာရေးသားထားပါတယ်ဒါအပြင်ဝါပီတွေးစည်းညွှန်ညွှန်ရေးပါတီစတင်တည်ထောင်တဲ့အချိန်ကစပြီးဒီနေ့အထိမြန်မာနိုင်ငံအတွင်းရှိတိုင်းရင်းသားပြည်သူတွေအားလုံးစစ်အာဏာရှင်စနစ်ကနေလွတ်မြောက်ရေးအမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ပေါ်ထွန်းလာရေးအတွက်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေကိုဦးဆောင်ဦးရွယ်ပြုကာကူညီပံ့ပိုးခဲ့တာတွေကိုလည်းဂုဏ်ယူမိတယ်လို့ NUG ရာယီသမ္မတဒူဝါလက်ရှိလာကပြောပါရယ်